အားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ Sri Family မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ယနေ့ခေတ်ကမ္ဘာပေါ်မှာအလွန်အမတန်များပြားလာတဲ့ဘာသာမဲ့တွေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ယနေ့ခေတ်မှာဆိုရင်ကမ္ဘာကျော်သိပ္ပံပညာရှင်ကြီးတွေကမ္ဘာအချမ်းသာဆုံးတထေးကြီးတွေကမ္ဘာကျော်အမှုပညာရှင်တွေအဆိုတော်ကနေစတင်ပြီးတော့အောက်ခြေလူတန်းစားတွေအထိဘာသာမဲ့တွေအလွန်အမတန်များပြားလာပါပြီဘာသာမဲ့ဆိုတာဘယ်လိုလူမျိုးတွေလဲသူတို့ရဲ့ယုံကြည်ချက်တွေကဘာတွေလဲဘာသာမဲ့ဘယ်လိုမျိုးရှိလဲဒါတွေကိုကျွန်တော်နဲ့အတူလေ့လာကြည့်လိုက်ကြအောင်ပါအစီအစဉ်လေးကိုမစတင်မီကျွန်တော်ရဲ့ channel လေးကို Facebook ကနေကြည့်ရင် like and follow YouTube ကနေကြည့်ရင် like and subscribe လုပ်ခဲ့ပြီးကြပါဦးတောင်းဆိုအပ်ပါတယ်ခင်ဗျာဘာသာမဲ့ဆိုဒီမှာကိုယ်ခွဲသည့်ဘာသာမရှိသူများကိုဆိုလိုခြင်းဖြစ်ပါတယ်မိတိဘာသာကိုများမကူခွဲခြင်းဖြင့်တကူရှင်ဝါဒအပေါ်မဝတ်တွားတဲ့သူများနဲ့အကျုံးမဲ့မယုံကြည်တဲ့သူများသည်ဘာသာမဲ့ဝါဒီများဖြစ်ကြပါတယ်။ဘာသာမဲ့သည်အယူဝါဒမဟုတ်ဖက်အယူဝါဒီတစ်ခုများသာဖြစ်ပါတယ်။ထို့သောခံယူချက်တူတူများဖြင့်အစုအဖွဲ့သဘောမျိုးလည်းရှိတတ်ကြပါတယ်။ထို့ပြင်ဘာသာမဲ့ဝါဒီအများစုသည်သိပ္ပံသမားများဖြစ်ကြပြီးသဘာဝလွတ်တွေ့အပေါ်တွင်အဓိကအလေးထားတဲ့သူများဖြစ်ကြပါတယ်။သူတို့သည်အယူဝါဒတစ်မျိုးမျိုး၏လွန်မှုချေလဲမှုမှလွတ်မြောက်သူများအဖြစ်လဲခံယူတတ်ကြပါတယ်။ထို့ပြင်လူသားတို့၏ဘန်းတိုင်းသည်ဘာသာတရားမဟုတ်ဟုရှုမြင်တတ်ကြပြီးလူသည်မွေးဖွားကာဆတ်တွင်မြည်သည့်ဘာသာယူဝါဒကိုမျှကိုးကွယ်သည်ဟုတစိမ့်တဲ့ပါလာမှုမျိုးမရှိဘဲမွေးဖွားရာနေရာဒေသနှင့်ပတ်ဝန်းကျင်၏တင်ကြားမှုမှတစ်ဆင့်တည်နာလဲသည့်အရွယ်ရောက်သည့်တိုင်သူ၏မှတ်ဉာဏ်အတွင်းသို့အကြောင်းမျိုးမျိုးဖြင့်အတူတွန်းခံရသည်ကိုယုံကြည်ကြပါတယ်။ယင်းတို့သည်မြည်သည့်ဘာသာတရားကိုမျှယုံကြည်ခြင်းမရှိဘဲကမ္ဘာတွင်ရှိသည့်ဘာသာများသည့်လူများမှတီထွင်ဖန်တီးထားသည်ဟုယုံကြည်ကြပါတယ်။ဘာသာယူဝါဒတော်တော်များများသည့်ရုပ်ကိုယ်ထက်နံစိတ်ဝိညာဉ်အားပုံမူအလေးထားတတ်ကြပါသည်။ဘာသာမဲ့များမှမူတချို့ကလည်းစိတ်တည်အတိကဟုမှတ်ယူတတ်ကြသူများရှိသလိုတချို့လည်းရုပ်ကိုယ်ပုံဦးစားပြီး၍တချို့မှမူရုပ်လည်းအတိကမဟုတ်သလိုစိတ်လည်းအတိကမဟုတ်ဟုယူဆသူအမျိုးမျိုးရှိကြပါသည်။အတိကအဖြစ်ဘာသာမဲ့အမျိုးအစားနှစ်မျိုးရှိပါသည်။ပထမတစ်မျိုးမှာဖျားတစ်မျိုးမျိုးသို့မဟုတ်ဖျားအားလက်ခံမှုရှိသောဖျားရှိဝါဒနှင့်မြည်သည့်ဖျားအမျိုးအစားကိုမှလက်ခံမှုမရှိသည့်ဖျားမဲ့ဝါဒဟု၍ဖြစ်ပါသည်။ဖျားရှိဘာသာမဲ့များသည့်ဘာသာတရားနှင့်ဖျားသည်ငြိမ်းချမ်းမှုကိုပြည့်တတ်သည်ဟုလက်ခံကြပြီးဖျားမဲ့ဘာသာမဲ့များသည့်ဘာသာတရားနှင့်ဖျားသည်ငြိမ်းခုံမှုပြည့်တတ်ကြပြီးတဘာဝတရားနှင့်ဖျားသည်ငြိမ်းချမ်းမှုတဲ့တိုက်ခိုက်မှုကိုပို၍ဥဒိတိဟုရှုမြင်တတ်ကြပါသည်။ဥပမာဖြင့်ဆိုရလျှင်ဖျားပြီးသောစွပွဲဟုသောအသုံးအနှုန်းမျိုးအားဆိုလိုခြင်းဖြစ်ပါသည်။ဘာသာမဲ့များသည့်ဘာသာရှိများပြန်ဖြစ်လာနိုင်သလားဟုဆိုရသောဖျားရှိသည်ဟုယုံကြည်သည့်ပထမအမျိုးသမားမှုဘာသာရှိပြန်ဖြစ်လာနိုင်သောလည်းဖျားမရှိဘူးဟုယုံကြည်သည့်ဒုတိယအမျိုးသမားမှုအသက်တည်ဆုံးသည့်တိုင်ဘာသာရှိပြန်ဖြစ်မလာနိုင်ပါဘူး။ဘာသာမဲ့အမျိုးအစားများနံပါတ်၁ဘာသာရေးကိုလုံးဝစိတ်ဝင်စားသူနံပါတ်၂ဘာသာရေးကအမှန်တရားတွေကိုလူသိမခနိုင်ဟုယူဆသူနံပါတ်၃ဘာသာရေးကအမှန်တရားတွေကိုတန်တရားပွားသူနံပါတ်၄ဖန်ဆင်းရှင်ဘုရားသခင်တည်ရှိမှုကိုအယုံကြည်မရှိသူနံပါတ်၅ဖန်ဆင်းရှင်ဘုရားသခင်ကိုလက်ခံတော်လဲဘုရားသခင်စောင့်ရှောက်မှုကိုလက်မခံသူနံပါတ်၆ဘာသာရေးစနစ်ဟုသမျှကိုဆန့်ကျင်တိုက်ခိုက်သူနံပါတ်၇ဘာသာရေးနှင့်လူဘဝမသက်ဆိုင်ဟုခံယူသူနံပါတ်၈ရုပ်အခြေခံပဓာနဝါဒီနံပါတ်၉စိတ်သည်ရုပ်မှအစဉ်ပွားပေါ်ထွက်သည်ဟုလက်ခံသူနံပါတ်၁၀တဘာဝဝါဒီနံပါတ်၁၁ဖယားသခင်နှင့်တဘာဝတရားကိုထက်တူပြုလက်ခံသူနံပါတ်၁၂မိမိကိုယ်သာကိုးကွယ်သူနံပါတ်၁၃မိမိကိုယ်ကိုပဖို့ပြုသူနံပါတ်၁၄မိမိကိုယ်ကိုဖယားသခင်ဟုလက်ခံသူနံပါတ်၁၅လူသားပဖို့ပြုဝါဒီနံပါတ်၁၆ဘာသာရေးကအမှန်တရားတွေကိုတိတိကျကျယတိပြတ်မဆုံးဖြတ်နိုင်သူနံပါတ်၁၇ဘာသာရေး institution များကိုအယုံကြည်မရှိသူနံပါတ်၁၈ဘာသာရေးခေတ်ကုံဆုံးမိဟုခံယူသူနံပါတ်၁၉ဘာသာရေးဟူသည့်ယဉ်ကျေးမှုစနစ်ရဲ့ထုတ်ကုန်လိုမြင်သူနံပါတ်၂၀အဆုံးစွန်အမှန်တရားဟူသည့်ဘာသာရေး institution များကိုကျော်လွန်တည်ရှိသည်ဟုလက်ခံသူ